channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့ Winning Suit အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့ Winning Suit အစီအစဉ်ကတော့မင်္ဂလာရှိလာတဲ့ဝင်းနေရဲ့ညလေးမှာကိုချစ်ခင်ရဲ့မိသားစုတငယ်ချင်းပေးဆွေတွေအတွက် Winning Suit မွန်သားလေးပေးပို့လို့ရတဲ့အစီအစဉ်လေးဖြစ်ပါတယ်ဒီနေ့ဇူလိုင်လ10ရက်နေ့ကတော့တောင်ကိုရီးယားရဲ့ထိပ်တန်းမင်္ဂလာသလန်းဖြစ်တဲ့ Train to Busan မင်းသားကြီးဂုံယူရဲ့42နှစ်ပြည့်ဝင်းနေမှုဖြစ်ပါတယ်နမေအရင်ကအကုန်ကြီးချောဖြစ်ပြီးတော့1989ခုနှစ်ဇူလိုင်လ10ရက်နေ့မှာမြဖွားခဲ့တာဖြစ်ပါတယ်။ပူဆန်သားတယောက်ဖြစ်ပြီးတော့နိမညာနမေကတော့အကုန်ကြီးရောက်လို့သိညာပါတယ်။ထိုက်တန်မင်းသားတယောက်ဖြစ်ပြီးနမေကြီးဆက်ကအများပြားကိုရိုက်ပူးခဲ့ပြီးတော့ Coffee Prince 2007, Goblin 2016 something, Train to Busan 2016တို့ကတော့အကုန်ကြီးရဲ့အကြအညာစကားတွေပါ။သူရဲ့နိမညာနမေကလည်းပါကီရဲ့ညိုနာမည်ကုံနဲ့မိခင်ရဲ့ညိုနာမည်ရှူကိုရှူပြီးတော့အကုံယူလို့ပေးထားတာဖြစ်ပါတယ်။နောက်ထပ်ထူးခြားတစ်ခုကတော့အကုံယူကတရုတ်အတွင်းခေါ်ပညာရှင်ကြီးကုံကျူရှက်ရဲ့မျိုးဆက်ပဲဖြစ်ပါတယ်။အတိအကျပြောမယ်ဆိုလို့ရှိရင်ကုံကျူရှက်ရဲ့မျိုးဆက်ကော်ဘူကုံမျိုးနဲ့စုကနေစစ်တပ်လာလို့ဖြစ်ပါတယ်။ Happy birthday to you. Happy birthday to you.Happy birthday, happy birthday, happy birthday to you. Happy birthday ပါခုံယူမေဒီနေ့မှာကြားရတဲ့ဝင်းနေကဆောင်းလို့နောက်ထပ်နှစ်တွေအကြာကြီးအောင်မြင်ကြတဲ့မင်းသားတပူအဖြစ်နဲ့ဆက်လက်ရည်တည်နိုင်ပါစေလို့ Star Channel ကနေပြီးအဆုမကောင်တောင်းပန်လိုက်ပါတယ်ရှင်ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်ဝင်းနေစုမွန်သားတွေပြဖို့ချင်နေဆိုရင်တော့တောင်ဆိုလိုသည်နေ့ရက်တောင်ဆိုလိုသူရဲ့အမည်နေရလေးစာဝင်းနေရှင်အမည်နေရလေးစာအသက်အားတပုတ်မားပုံနဲ့အတူ Star Channel Facebook Page နဲ့ Messenger မှာလာရောက်တောင်ဆိုနိုင်ပါတယ်ဝင်းနေစုမွန်သားတွေကိုအချက်လက်အပြည့်စုံစွာနဲ့ဝင်းနေမြောက်ခင်၃ရက်အလိုတူတင်ပြဖို့ကြောက်ဖို့ကိုလည်းပရိသတ်တွေအားလုံးကပြတဲ့ခံချင်ပါတယ်ရှင့်ဒီနေ့မှာကြားရတဲ့ Winning Shin နဲ့အားလုံးပဲဒီနေ့ Winning ကစပြီးတော့အချင်းအမိသားစုဝင်တဲ့အတူတင်းတင်းမာမာပျော်ရွှင်နဲ့အမြဲတမ်းချက်တန်းသွားနိုင်ပါစေလို့ Star Channel ကနေပြည့်အစုံကောင်တောင်းပေးလိုက်ရပါရစေ။ Bye bye